မင်္ဂလာပါရှင်လိုက်စာ TV ရဲ့ဗမာတိုင်းနာဘာသာအစီအစဉ်ကနေပြန်လည်ကြိုဆိုလိုက်ပါတယ်ရှင်ဒီဇင်ဘာ6ရက်နေ့ညရရှိထားတဲ့သတင်းတွေကိုကျမအခွန်မန်ဂျီလာကနေပြီးတော့တင်ဆက်ပေးသွားပါတော့မယ်ရှင်တိုက်ပွဲများကြောင့်ထွက်ပြေးတင်းရှောင်နေရတဲ့ဒေသခံများဖက်ကလက်မပေါ်ရှိကျွော်များတွင်စစ်ကော်မရှင်တပ်များမှတပ်ဆွဲနေရယူထားတာကြောင့်မိမိနေအိမ်အခြေအနေကိုပြန်သွားကြည့်ဖို့ဆိုရင်ကြောက်ရွံ့နေရကြောင်းဒေသခံတွေထံမှသိရပါတယ်စစ်ကော်မရှင်ဘက်က၎င်းလက်မပေါ်ရှိတချို့နေရာတွေမှာဖြစ်တန်းတော်လာခွင့်ကတ်တက်ထားပြီးစစ်စေးမေးမြန်းတာတွင်အတင်းအကျပ်ပြုလုပ်နေပေမဲ့ဒေသခံများကစာဝေးနေရေးပြည်လေဖို့အတွက်ကောက်ပေးတီးနိုင်များကိုစိုးရိမ်ထိတ်လန့်မှုများနဲ့တွားရောက်ရိတ်သိမ်းနေရကြောင်းဒေသခံတို့ပြောပါတယ်စစ်ကော်မရှင်တပ်မှပြည်သူတွေရဲ့နေအိမ်ကျေးရွာအနီးပတ်ဝန်းကျင်တွေမှာတပ်စခန်းချနေရယူစစ်ရေးလှုပ်ရှားတာတွေနေ့စဉ်ရက်ဆက်လှုပ်ဆောင်နေတာကြောင့်လက်နက်တပ်များအမြင့်ကြားနေရကြောင်းဒေသခံပြည်သူတွေရဲ့ပြောပြချက်အရသိရပါတယ်မြစ်နာမြို့တွင်ရက်ကွက်နေပြည်သူများကိုစစ်ကောင်စီတပ်မှအတင်းအကျပ်စစ်ဆေးမှုတွေပြုလုပ်နေကြောင်းဒေသခံများထံမှသိရပါတယ်စစ်ကောင်စီတပ်မှအင်တာနက် Wi-Fi သုံးစွဲသည့်နေရာတွင်ထိပြည်သူများကိုလိုက်လံစစ်ဆေးမေးမြန်းမှုများပြုလုပ်ပြီးဆိုင်ကကားလိုင်စင်မဲ့မောင်းနှင်သူများကိုလည်းစစ်ဆေးမေးမြန်းမှုပြုလုပ်ပြီးငွေကြေးတန်ရိုက်မှုများလည်းပြုလုပ်နေကြောင်းလည်းသိရပါတယ်စစ်ကောင်စီတပ်ဟာမြစ်နာမြို့တွင်ပြည်သူများကိုအတင်းအကျပ်စစ်ဆေးမှုများပြုလုပ်တဲ့အပြင်ပြည်သူများထံမှငွေကြေးနှင့်အဖိုးတန်ပစ္စည်းများကိုလည်းလိမ်လည်လူယူကြောင်းပြီးခဲ့တဲ့အပတ်ကဆိုင်ကယ်တုံးစီနှင့်ဖုံးရှစ်လုံးကိုလိမ်လည်တင်စီတွားကြောင်းကိုတွေ့ကြုံရသူလူငယ်နှုတ်ထံမှသိရပါတယ်စစ်ကောင်စီတပ်ဟာမြစ်နာမြို့အတွင်းအခုတလို့အတင်းအကျပ်စစ်ဆေးမှုများပြုလုပ်လာသည့်နေ့အမျှခိုးဆိုးလူရဲမှုများလည်းပို၍များလာတာကြောင့်ဒေသခံပြည်သူများတည်နေတာတွာလာနေရကြောင်းလည်းသိရပါတယ်ရှင်ချိဖွေဒေတာအတွင်းရှိအုပ်ချုပ်ရေးဆိုင်ရာလူကြီးများနှင့်မူရည်စီဝါတိုက်ဖြတ်ရေးကော်မတီများလက်တွဲပြီးအသိပညာပေးဟောပြောခြင်းအစီအစဉ်များနှင့်ဘိန်းစိုက်ခင်းများရှင်းလင်းတုတ်တင်မှုကိုမကြာခဏပြုလုပ်ကြောင်းတာဝန်ရှိသူများထံမှသိရပါသည်အဆိုပါဒေတာဟာစစ်ကောင်စီအုပ်ချုပ်စဉ်ကမူရည်စီဝါကိုလွတ်လပ်စွာသုံးစွဲနိုင်ခြင်းကြောင့်ဒေသခံပြည်သူတွေများကအတက်မွေးဝမ်းလုပ်ငန်းအဖြစ်ဘိန်းစိုက်ခင်းများကိုအဓိကထားစိုက်ပျိုးပြီးလုပ်ကင်ကြတာဖြစ်ပြီးလက်ရှိ KIO အစိုးရအုပ်ချုပ်ရာတွင်မူရည်စီဝါစိုက်ပျိုးခြင်းနှင့်သုံးစွဲမှုပပျောက်ရေးအသိပညာဟောပြောခြင်းများကိုမကြာခဏပြုလုပ်ပေးခြင်းကြောင့်ဒေသခံပြည်သူများလည်းလိုက်နာပါဝင်ပူးပေါင်းဆောင်ရွက်မှုတွေကြောင့်ဒေသအတွင်းမူရည်စေဝါသုံးစွဲမှုတွေပပျောက်ရှင်းလင်းလာပြီးဖြစ်ကြောင်းလည်းသိရပါတယ်။ဒေသခံပြည်သူတွေအနေနဲ့လည်းဘိန်းစိုက်ပျိုးခြင်းမဟုတ်ပဲအခြားလူခန္ဓာအတွက်အာဟာရဖြစ်စေတဲ့အတီးအနှံစိုက်ပျိုးခြင်းဖြင့်အတက်မွေးဝမ်းလောက်ကင်စားတောက်နိုင်ရန်အတွက် KIO အစိုးရကအဓိကထားတာဝန်ယူဆောင်ရွက်တော်မူဖြစ်ကြောင်းလည်းသိရပါတယ်ရှင်။ဝဲမုံမြို့နယ်အတွင်းရှိဒေသခံပြည်သူတွေအဓိကတွာလာနေတဲ့မင်္ဂလမကြီးများတွင်စစ်ကောင်စီတပ်ကနေရာယူထားပြီးဖြတ်တန်းတွာလာနေတဲ့ပြည်သူတွေကိုစစ်ဆေးမေးမြန်းမှုတွေတင်ကျပ်စွာလှုပ်ဆောင်နေကြောင်းဒေသခံပြည်သူများထံမှသိရပါတယ်။အခုတလို့စစ်ကောင်စီတပ်ကအရင်ကထပ်ဝဲမုံမြို့နယ်အတွင်းဖြတ်တန်းတွာလာနေတဲ့ပြည်သူတွေရဲ့ခီးဆောင်အိတ်ဖုံစတဲ့အရာတွေကိုအဓိကထားစစ်ဆေးပြီးကျေးရွာရဲရွာများတွင်ပေါ်တာဆွဲတာတွေလှုပ်ဆောင်နေရတာကြောင့်ဒေသခံပြည်သူများအတွာလာဆင့်ချင်းတတိထားနေရကြောင်းလည်းသိရပါတယ်။စစ်ကောင်စီတပ်ကပြည်သူတွေကိုအတင်းအကျပ်စစ်ဆေးမေးမြန်းပြီးမတင်ကားတူတွေကိုရိုက်နှက်တာတွေချင်းချောက်ပတ်စံတောင်းငွေညစ်တာတွေလုပ်နေပြီးပြည်သူတွေနေတဲ့ကြေးရွာအတွင်းလက်နက်ကြီးများဒရုန်းလေကြောင်းများဖြင့်ဘုံကျဲတက်ခိုက်တာတွေလည်းလှုပ်ဆောင်နေကြောင်းသိရပါတယ်ရှင်။နားဆင်ခဲကြတော့မိဘပြည်သူများအားလုံးကိုစိတ်နှပြရှင်လန်းချမ်းမြေ့ကြပါစေရှင်။